Energy ဘာနဲ့ဖြစ်သွားတဲ့ Natalia နဲ့ Now Update မှာကျန်လာမယ် Advanced Server က Buff Hero များအားလုံးပဲမင်္ဂလာပါ One Shot 7 Gaming ကနေပြန်လည်ကြိုဆိုလိုက်ပါရဗျဒီနေ့တော့ Predator Zero ကို Advanced Server မှာ Buff ခံထားရတဲ့ Hero တွေနဲ့ Energy ဘာနဲ့ပြောင်းလဲသွားတဲ့ Natalia ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်အရင်ကတော့ Lancelot နဲ့ Sivir ရဲ့ Energy ဘာပြောင်းသွားတာကိုပြောခဲ့ပေမဲ့ Natalia ကတော့မနီးကမှပဲစပြီးတော့ပြောင်းလဲသွားတာပါဘယ်လိုမျိုးလဲဆိုတော့ကျွန်တော်နဲ့အတူတူဆက်ပြီးတော့ကြည့်လိုက်ကြရအောင်ပါအရင်ဆုံးနာတာလီယာရဲ့ energy bar ပုံစံကိုပြောပြပါမယ်။သူကလန်ဆလော့ရို့စေဝါရို့လိုမျိုးစပယ်ရီသုံးရင် energy bar ကုန်သွားမယ့်ဟာမျိုးတော့မဟုတ်ပါဘူး။ basically ပြောရမယ်ဆိုရင်တော့နာတာလီယာကမန်နာလုံးဝမရှိတော့ဘဲနဲ့အဲ့ဒီအောက်မှာပါနေရတဲ့ energy bar ကသူ့ရဲ့ကိုပြောက်ဖို့အတွက် energy bar ပါ။အရင်တော့ဆိုရင်ကျွန်တော်တို့နာတာလီယာနဲ့ခြုံထဲကိုဝင်လိုက်တာနဲ့ချက်ချင်းပျောက်သွားပြီးတော့မချမချင်းပျောက်နေတာပါလေ။အခုကျတော့ဒီလိုမျိုးမဟုတ်တော့ပါဘူး။နာတာလီယာအနေနဲ့ခြုံထဲကိုဝင်ပြီးသူ့ရဲ့ energy bar အနေလေးအစာဆုံးပြည့်သွားတော့မှပဲသူကကိုပြောက်တော့မှဖြစ်ပါတယ်။နောက်ပြီးတော့သူကစကေးတစ်ခုခုတုံးလိုက်တာမျိုးကိုပြောက်တာကနေပြန်ပေါ်လာတာမျိုးဆိုရင်တော့အဲ့ဒီ energy bar ကရော့သွားမှာပါ။ဘာတွေကိုတက်ရောက်မှုရှိမလဲဆိုရင်တော့နာတာလီယာကိုခြုံထဲကိုပြေးဝင်ပြီးတော့ enemy လက်ကနေပြီးရှောင်ပြေးခြင်းတဲ့သူတွေအတွက်တော့အဆင်ပြေတော့မှာမဟုတ်ပါဘူး။ဘာလို့လဲဆိုတော့ဒီ bar ရန်လေးမပြည့်နေဘူးဆိုလို့ရှိရင်ကိုမပြောက်တာမှလို့ပါ။အခုရှိတာကသူ့အနေနဲ့ ultimate ကိုပြန်ပြီးနှိပ်သုံးမဲ့ဆိုရင်တော့အဲ့ဒီဘာရန်ဒီလေးကချက်ချင်းဖက်ခနဲပြန်ပြေးသွားပါလေ။ဒီတော့ ultimate ကအသက်လိုတော့မှပြောလို့ရသွားပါပြီ။ Natalia ရဲ့ဒီဟာက buff တာလား nerf တာလားတော့မသေးခွဲပဲနဲ့ Mondo ဘက်ကပြောင်းလဲပြလိုက်တဲ့အချက်တစ်ခုပါပဲ။နောက်ထပ်အကြောင်းအရာတစ်ခုကတော့ advanced server မှာ special buff ပေးလိုက်တဲ့အကောင်းကြီးပါ။ကျွန်တော်တို့အနေနဲ့နောက်ထပ် update တစ်ခုရဲ့ matter မှာဆိုရင်တော့ Uranus ကြီးကိုကောင်းကောင်းကြီးပြန်မြင်ရပါတော့မယ်။ Uranus ရဲ့ skill 1ကို damage နဲ့တိုးပေးသလို mana cost ကိုလည်း short ရှာလိုက်ပါတယ်။နောက်ပြီးတော့သူ့ရဲ့ skill 2ကိုလည်းပဲ mana cost 80-130ကနေပြီးတော့60-85ဆိုပြီးထပ်ဝက်လောက်နီးနီးကြီး short ပေးလိုက်တာပါပြောရရင်တော့ Uranus ကြီးက skill 1 skill 2အဓိကမှလို့ official server မှာသာဒီ update လာမယ်ဆိုရင် Uranus ကြီးကိုပေါ်ပေါ်လောလောပြန်မြင်ရတော့မှာဖြစ်ပါရည်နောက်ထပ် buff ပေးလိုက်တဲ့ကောင်ကကျတော့ Alice ပါ Alice ရဲ့ mana တန်နှုန်းကနှီးနေတယ်ဆိုပြီးတော့သူ့ရဲ့ mana regen ဖြစ်တဲ့ဟာကိုအစက္ကန့်ကို 3.6 ကနေပြီးတော့6အထိဆိုပြီးတော့တိတိတသာကြီးတိုးပေးလိုက်ပါတယ်။ပြီးတော့ level တိုးလာတာနဲ့အမျှ mana တက်လာတာကိုရော100ကနေ150ဆိုပြီးတော့တိုးပေးထားပါတယ်။ကြီးရတာတော့ Mondo ဘက်က Alice ကို mage တကောင်ဆိုတာထက် experience လိမ့်မှပစားကျင်နေတဲ့ပုံပေါ်နေပါတယ်။နောက်ထပ် buff ပေးလိုက်တာကကြတော့ mana အရန်သုံးပြီး mana အရန်ကုန်ရတဲ့ hero တွေကို mana ဘူးပို့ပြီးတော့တိုးပေးလိုက်တာဖြစ်ပါတယ်။ဒါက hero တကောင်တကောင်တွေကို buff ပေးတာမျိုးမဟုတ်ဖ ೇನೆ hero အကုန်လုံးနှီးပါးကို buff ပေးလိုက်တာပါ။ဥပမာပြောရလို့ရှိရင် Sicilian လိုမျိုးမနာရန်ကုန်ပြီးမနာရန်တုံးရတဲ့ hero ကိုမနာဘူးပို့ပြီးတော့တိုးပေးလိုက်ပါတယ်။နောက်ပြီးတော့ roaming hero တွေဖြစ်တဲ့ chip, blue, medira, atlas, camilla, basha, belleric, kaja, uranus ဒီကောင်တွေကိုလည်းမနာနဲ့သူရဲ့မနာပြန်တက်တဲ့နှုံးတွေကိုအကုန်လုံးမြင့်တင်ပေးထားပါတယ်။ပြောရရင်တော့နောက်ထပ် matter တစ်ခုမှာ support matter မဟုတ်တော့ဘဲနဲ့ roaming တက်နေတဲ့မနာတုံးတဲ့ကောင်တွေရဲ့ matter လို့ပြောရတော့မှာပါ။နောက်ပြီးတော့ buff လိုက်တာတစ်ခုရှိသေးတယ်ဗျ။ဒါကကြတော့ junglery အတွက် buff ဖြစ်ပါတယ်။hero တော်များများက energy bar တွေနဲ့ဖြစ်သွားပြီး mana bar မရှိတာဖြစ်တဲ့အတွက် energy လောက်ဖို့အတွက် blue buff လိုလာပါတယ်။အဲ့ဒီ blue buff effect ကိုပို့ပြီးတော့ buff ပေးလိုက်တာပါ။အရင်တုန်းက blue buff ကိုတက်လို့ရှိရင် cooldown reduction က30ရာခိုင်နှုန်းပဲရတယ်ဆိုပေမဲ့အခု55ရာခိုင်နှုန်းအထိတိုးပေးထားပါတယ်။အပြန်အလှန်အနေနဲ့ bar လေးကိုနည်းနည်း short လိုက်လဲဆိုတော့ blue buff တက်လိုက်လို့ရမယ့် mana တန်နှုန်းကိုတော့40ကနေပြီး30ဆိုပြီး30လောက်တော့ short ရှာလိုက်ပါတယ်။တိတိတသာကြီးမဟုတ်ပေမဲ့လည်းအသုံးတော့ဝင်နေပါဦးမယ်။advanced server ကအခုပေးထားတဲ့ update မှာ nerf lighter ဆိုတာမရှိဘဲနဲ့ buff lighter ကြီးပဲတည်တံ့လို့ပြောလို့ရပါတယ်။ mono အနေနဲ့ physical hero တွေကို mana ဖြုတ်ပြီးတဲ့အချိန်မှာ balance ပြန်ဖြစ်ဖို့အတွက် energy bar ထည့်တဲ့ကောင်တွေကိုထည့်ပြီး spell ground တွေကိုပိုချသင့်တဲ့ကောင်ကိုကြာပြီးနဲ့တော်တော်ကြီးတော့အလုံးရှုံနေပါတယ်။ခံမှန်းချက်အရတော့တေချာပေါက်ဒီ update ကြီးက advanced server ကနေ official server ကိုရောက်လာမဲ့ update ပါ။အဲ့ဒီလောက်ဆိုရင်တော့ဒီနေ့ season လေးကိုရန်လိုက်ပြစီနောက်ထပ်လည်းအခုလိုမျိုး mobile legend နဲ့ပတ်သက်တဲ့ update အကြောင်းအရာတွေကိုတင်ဆက်ပေးပါဦးမယ်ဗျ။ယနေ့သက်တဲ့ဆိုရင်တော့ channel လေးကို like and subscribe လုပ်ခဲ့ပြီး page ရှိကိုလည်း follow လုပ်ခဲ့ပါဦး။ mobile legend diamond ဝယ်ချင်တာပဲဖြစ်ဖြစ် HOK 2K နေဝယ်ချင်တာပဲဖြစ်ဖြစ် One Shot 7 Gaming မှာလာရောက်ဆက်သွယ်ဝယ်ယူနိုင်ပါ रे ။အစောဒီကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါ रे ခင်ဗျာ။